မင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ပြောပြမှာတော့ Pixellab မှာပေါ့နော် Pixellab မှာဒီ 3D design လုပ်နည်းလေးကိုမေးထားတဲ့အတွက်ကျွန်တော်ဒီနေ့ 3D design လုပ်နည်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီကျွန်တော်တို့ new tab ပါနော် new tab ကနေပြီးတော့ကျွန်တော်တို့ရေးမဲ့ design တစ်ခုကိုစလုံးရေးလိုက်ပါနော်ဒီလာရင်ပြီးကျွန်တော်တို့အပလက်တာပြောင်းလိုက်မယ်ပြီးတော့ဆိုရင်ကျွန်တော်တို့က 3D design ဖောင်းကြလုံးမှာဖြစ်တဲ့အတွက်ဒီနေ့လေးတွားတဲ့ design ကိုသုံးမယ်နော်တွားတဲ့ font design ကိုသုံးမယ် okay ရပြီဆိုရင်ကျွန်တော်တို့ကဒီကောင်ကိုဒီဖောင်းကြလုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့က second layer ပါနော် second layer ဖြစ်ထားအောင်နော်နောက်ထပ်တစ်ခုကို copy ယူလိုက်မယ်ဒီ copy ယူထားတဲ့ဟာကိုခဏလေးဖြောက်ထားလိုက်ပါနော်okay ကျွန်တော်တို့အကောင် select ပေးမယ်ပြီးတော့ရင်ကျွန်တော်တို့ထားမယ့်အရာပေါ့နော်ကျွန်တော်ထားမယ့်အရာတစ်ခုကိုယူပေးလိုက်နော်နောက်ကိုကြိုက်တဲ့အရာပေါ့နော်ဒါကျွန်တော်စောစောလေးရပြင်ထားတဲ့အရာနော်အမေရှိလို့ကြိုက်တဲ့အရာကိုထားလို့ရပါတယ်ပြင်နေတယ်ဆိုရင်ကျွန်တော်ဒီဘက်ကအပေါင်းလေးကိုနှိပ်ပြီးတော့ဒီဘက်စိတ်ကြ adjustment လုပ်လို့ရတယ်နော် okay ပြီးသွားပြီဆိုရင်ကျွန်တော်တို့ကဟိုညာဘက်ကိုလည်းဆွဲလိုက်မယ်ဆိုရင် inner shadow ဆိုတာရှိရနော် inner shadow ရှိတယ်အဲကောင်ကျွန်တော်ကအဖြူရောင်လေးပါနော်နည်းနည်းလေးကြွအောင်ဖြစ်တဲ့အတွက်ဖြူရောင်လေးကိုတောင်းလိုက်မယ်ကျွန်တော်အဲ့မှာဖြူရောင်ပါနော်အဖြူရောင်နည်းနည်းလေးပေါ်အောင်လို့ဒီမှာချက်ညှိမယ်နော် okay အဲ့ဆိုရင်အဆင်ပြေပြီဒီပြီးတော့ကျွန်တော်တို့ကဒီကောင်ကို 3D shade လောက်မယ်ပေါ့နော် 3D shade တွေညာဘက်ကိုဆွဲလိုက်မယ်ဆိုတော့မှာ 3D tab ဆိုပြီးရှိတယ်အကောင်လေးကို enable လုပ်ပေးလိုက်မယ်နော် enable လုပ်ပေးလိုက်မယ်ဒီလိုမျိုးပေါ့နော်ဒီလိုမျိုးအဲ့ဒါအဲ့လိုမျိုးဖြစ်ပြီးဆိုရင်တော့သိမှုပါနဲ့ဒီစလုံးလေးကိုတိုးလျှော့ပါနော်တိုးလျှော့ကြီးကြီးအဲ့လိုမျိုးလေးနည်းနည်းလေးဆက်ရှိလေးထားပြီးလုပ်ပေးလိုက်ပါအဲ့လိုနော်ဒါဆိုရင်အဲ့စင်ကြောင်းတွေမပါတော့ဘူး okay ပြီးသွားရင်ဆိုရင်ကျွန်တော်ကသူ့ကိုဒီမှာညှိလို့ရတယ်ကျွန်တော်ဒီမှာအရင်ထူနေပါတော့အရင်ထူကမကြိုက်ဘူးဆိုရင်ကျွန်တော်ဒီမှာ2လောက်ပဲထားမှာတော့မဟုတ်3လောက်ပဲထားမယ်အဲ့ဒါအဆင်ပြေအဲ့ဒါမှကျွန်တော်ကဒီမှာတော့ auto ပေါ့နော် color auto ပေးထားတယ် color auto ပေးတော့ကျွန်တော် auto မလို့ခြင်းဘူးကျွန်တော်လိုချင်တဲ့အရာကိုပြောင်းမယ်ဆိုရင်ဒီမှာ color ကိုတွားပြီးရင်ကိုကြိုက်တဲ့အရာပေါ့နော်ကိုကြိုက်တဲ့အရာကိုဒီမှာကြွမယ်အရာပေါ့နော်ပါစီမဲ့အရာကိုကျွန်တော်ဒီမှာလုပ်လို့ရတယ် okay ဒါလည်းကျွန်တော်တို့ rotate ပေါ့နော် rotate ကတော့ကျွန်တော်တို့တိတ်မသုံးနိုင်ဘူးဘလို့အားရမလို့ပေါ့နော်ဒီ color ကိုကျွန်တော်ညှိမှဖြစ်တယ်လေအဲ့တော့နည်းနည်းလေးရမ်းကြွခြင်းနဲ့ဆိုတော့ဒီကောင်လေးကိုဆက်ပြီးပေါ့နော်ဒီကြွခြင်းတော့ဆိုရင်ဆင်းပြီးရတယ်အဲ့ဒါတော့ပဲပြီးလိုက်မယ် okay ပြီးပါပြီနော်ပြီးသွားပြီဆိုရင်ကျွန်တော်ကနည်းနည်းလေးဆက်ပြီးတော့အောင် shadow ဆိုတာရှိရနော် shadow ကိုကျွန်တော်တို့ကထပ်ပြီးတော့ဖွင့်ပြလိုက်မယ်ပြီးတော့ဖွင့်ပြလိုက်မယ်ပြီးရင်အရောင်ကို shadow ကပို့ပြီးကျွန်တော်အနက်ရောင်ထားမယ်နော်အနက်ရောင်ကိုထားပြလိုက်မယ်ကျွန်တော်ကဒီကောင်ကတော့နေရာရွှေ့တာပေါ့နော်အဲ့ဒါအရေးကြီးတဲ့နေရာကိုပို့ပြီးကျွန်တော်ရွှေ့တာပေါ့နော်ကိုကြိုက်သလိုတက်ဆိုတဲ့အောက်ဆိုအောင်ထားလိုက်ရတယ်okay ပြီးသွားပြီဆိုရင်ကျွန်တော်တို့ကခုနကဖြောက်ထားတဲ့ layer ပါနော်အကောင်ကိုဒီအောက်မှာထားမှာပါနော်အဲ့တော့အကောင်ကိုကျွန်တော်က stroke ကိုအနက်ရောင်နဲ့နည်းနည်းဖြူလေးထားလိုက်အောင်ပါနော် stroke အနက်ရောင်နဲ့ဖြူလေးထားလိုက်မယ်ဒီကိုအောက်မှာထားအောင်ပါနော်အောက်မှာထားမှာဖြစ်တယ်ကျွန်တော်ကဒီအောက်ကကောင်နော်အောက်ကကောင်ကိုဒီသုံးလေးတဲ့ကောင်ကိုခဏလေးတောက်ခတ်ထားလိုက်နော်ဒီအောက်ကကောင်သုံးပါဖြစ်တဲ့အတွက်ကျွန်တော်တို့ထပ်ပြီးကြောက်အောင်ဒီ shadow ထပ်ထည့်ပါနော် shadow ထပ်ထည့်နော် okay
အဲ့လိုနည်းနည်းကြွားစေမှာပါနော်နည်းကြွားစေမှာဒီဘက်ရွှေ့ပေးထားမယ်ပြီးပါရင်ဒီမှာ icon ကိုလုံးလုံးပါလာပါနော်ပါလာအနက်ပဲထားလိုက်မယ်ဒီဒါဆိုရင် icon အနက်ပြီးပါရောနော်ဒီကအဲ့ဆိုရင်ကျွန်တော်တို့ကနည်းနည်းလေးအောက်ကကောင်ပို့ပြီးကြွအောင်โอเคကျွန်တော်ပြီးပြီဆိုရင်ဒီအောက်ကကောင်ပေါ့နော်အောက်ကကောင်ကိုကျွန်တော်တို့ကဒီ 3D ပေါ့နော်ဒီအောက်ကကောင်ကိုလည်း 3D ပဲထည့်လောက်ပေးမှာပေါ့နော် 3D ပုံစံနဲ့ထည့်လောက်လိုက်မယ်โอเคကျွန်တော်တို့အရောင်ပေါ့နော်အရောင်ပို့ပြီးကြောင်းကျွန်တော်နောက်ခံအရောင်ကိုကြောင်းထားလိုက်အောင်နော်နောက်ခံအရောင်ကြောင်းထားလိုက်မယ်နောက်ခံအရောင်ကိုသူ့နဲ့လိုက်ဖက်မဲ့အရောင်ပေါ့နော်နောက်လိုက်ဖက်မဲ့အရောင်ကိုရွေးလိုက်မယ်ဒီကျွန်တော်အနီရောင်ကိုအသားပေးလိုက်နော်အနီရောင်အသားပေးထားမယ်ပြီးတော့ကျွန်တော်တို့ကဒီနောက်ကပေါ့နော်နောက်ကကြွမဲ့အရောင်ကိုအနက်မထားဘဲနဲ့တခြားပေါ့နော်ပြတဲ့အရောင်တိုင်းထားလိုက်မယ်ဟိုကျွန်တော်အနက်မထားဘဲနဲ့ဒီ stroke ပေါ့နော် stroke ကိုကျွန်တော်တို့ကအပြာလေးပြန်ထားတယ်နော်ဟိုအဆင်ပြေမဲ့အရောင်နော်အဆင်ပြေမဲ့အရောင်ကြွမဲ့အရောင်ပို့ပြီးတော့ထားလိုက်ရတယ်โอเคဒါဆိုနည်းနည်းလေးပို့ပြီးကြွတယ်နော်ဒီကိုအဆင်ပြေလေးပါနော်โอเคပြီးသွားပြီပြီးတော့ကျွန်တော်တို့ကဒါဆိုအောက်မှာ shake လေးနည်းနည်းလေးတော့ကြွလာတယ်နော်အဲ့တော့ကျွန်တော်တို့ကထပ်ပြီးထည့်ခြင်းနဲ့ဆိုရင်ဒီကောင်မနော်အပေါ်ကကောင်ကိုကျွန်တော်ကဒီကောင်ဆက်ပြီးတော့ကျွန်တော် define 3D ပုံစံလုပ်နေဆိုရင်ဒီ 3D ရအောင်နော် 3D ရမှာကာလာလေးတွေဖြစ်ကြတယ်နော်ဒါဆိုရင်ဒီနောက်ကအရောင်တွေကားမျိုးတက်တဲ့ရောင်ကြောင်းပါနော်ရောင်လေးကြာဒီလိုကြည့်နော်ရှူရတဲ့ဒီအနီရောင်ပဲဒီရောင်ပဲနည်းလေးကြောင်းလေးတော့နော်ဒီပြီးတော့ကျွန်တော်တို့အရှက်ကောင်းပဲအမ်ဘောက်ပါနော်အမ်ဘောက်ကနေပြီးတော့3D ပုံစံလေးလုပ်မှာနော်ဒီလိုအနားတက်လေးတွေကိုလောက်တာပါနော်โอเคဒီကောင်ကိုဟိုအဆင်ပြေတော့ဒီအောင်လေးပြင်ပေးမယ်ပြီးရင်ဒီကောင်တွေကိုအလင်းမအောင်ဒါအလင်းအောင်စက်ကြိုက်လေးကျွန်တော် adjust ပြင်မယ်ပြီးတော့ကျွန်တော်တို့ဒီအကောင်မနော်အဆောင်အကောင်ကိုကျွန်တော်ဗီဒီယိုအဆုံးထိကြည့်ပြီးရတော့ကျေးဇူးတင်ပါတယ်ဒီဗီဒီယိုကြိုက်တယ်ဆိုလို့ရှိရင်လက်မလေးထောက်နေရလေးကိုနှိပ်လိုက်ပေါ့မကြိုက်ဘူးဆိုလို့ရှိရင်တော့ဟောလို့လက်မအောက်ချနေရတော့နှိပ်လိုက်ပေါ့ဗျာနော်ဗီဒီယိုတွေအများကြီးတင်သွားပါအဲ့အတွက်ကြောင့်မို့လို့ဟောအောက်မှာရှိတဲ့ subscribe ဆိုတဲ့ click ကိုနှိပ်ပေးပါပြီးတော့ bell ဆိုတဲ့ click လေးလည်းနှိပ်ထားပေးပါအဲ့တော့မှနောက်ထပ်ဗီဒီယိုတွေတင်နေဆိုလို့ရှိရင် YouTube ကအသိပေးမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျာဟိုအရန်ထူတာကြီးမကြိုက်ဘူးဆိုရင်ဒီကောင်ကိုခွန်လောက်ပဲထားတယ်နော်အရန်ထူတာကျန်တော့ဒီဘက်ကို black ဘက်ကိုထည့်ထားလိုက်ရတယ်ပေတာဆိုတော့ကျွန်တော်တို့ဒီ beauty font ကြွ design လေးရတယ်ပေါ့နော်အဲ့တော့မှခွာထပ်ပြီးတော့ဒီနည်းနည်းလေးပိုကြွခြင်းနဲ့ဆိုရင်ဒီအောက်ကကောင်ပေါ့နော်အောက်ကကောင်ကိုshade တွေကိုဒီ design နေရာပြောင်းပေါ့နော်ကျွန်တော် stroke ထည့်ထားတယ် stroke ပြီးရင် shadow ပေါ့နော် shadow မှာအနက်ရောင်ကိုဒီမှာဒီဘက်ကိုမလို့ကျွန်တော်တို့ကအောက်ဘက်ကိုလည်းထားလို့ရတယ်။အဲဆိုကျွန်တော်ဒီဘက်ကိုကြောင်းထားတာ။ဟိုနည်းနည်းအောက်ဘက်လေးကိုသွားရအောင်ဆိုရင်ပို့ပြီးတော့ကျွန်တော်ကြွလို့ရတယ်နော်။ Okay ဒါဆိုရင် design လေးကနည်းနည်းလေးတော့ကြွအောင်နော်။ Okay ဒီလိုမျိုးလေးကို idea ရှိသလိုပေါ့နော်။ကိုစိတ်ကိုလေးနဲ့ပေါင်းပြီးတော့ကိုလိုချင်တဲ့ပုံစံလေးကိုလုပ်လို့ရပါတယ်။အားလုံးပဲအဆင်ပြေကြမယ်လို့ပြောလိုက်ပါတယ်။ဒီနောက်ထပ်အဆင်မပြေရလေးတွေရှိလို့ရှိရင်လည်းကျွန်တော်ကိုစီဗီမှာလာပြီးမေးလို့ရပါတယ်။